တရင်ပဒမြအလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဆတ်တရင်ချက်နဲ့မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တစ်စုံမလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တစ်စုံမလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့အလဲပိုင်းတိုင်းတိုင်းမှုဘိုလ်ချုပ်ကြီးကိုင်အပါဝင်ဆေးရရှိတဲ့ဘိုလ်ချုပ်ဟောင်းတချို့စတက်ကိုပုံကန်ရန်ကြံစီမိုးနဲ့ဖန်ဆီးခံရတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်အကြမ်းမဲ့စစ်တပ်ကောင်းဆောင်မင်းအောင်လင်ကအလဲပိုင်းတိုင်းစစ်ထနာချုပ်တိုင်းမှုဗိုလ်ချုပ်ကြီးကိုင်အပါဝင်ဆေးရရှိများနဲ့ဗိုလ်ချုပ်ဟောင်းတချို့ကိုစစ်တပ်ပေါ်ပုံကန်ရန်ကြံစီမိုးနဲ့ဖမ်းဆီးထားတယ်လို့တပ်သတင်းရင်းမြစ်များကိုကိုးကားပြီးတော့စီဒီအမ်ဗိုလ်ကြီးစင်ရော်ကပြောကြားပါတယ်ဖမ်းဆီးခံထားရသူများထဲမှာဗိုလ်ချုပ်ကြီးကိုင်အပြင်တိုင်းဦးစီးဗိုလ်မှူးကြီးဗိုလ်ချုပ်ကြီးကိုင်ရဲ့ကိုယ်ရေးရရှိနဲ့အခြားငင်းစားဗိုလ်ချုပ်တချို့လည်းဖမ်းဆီးစစ်ဆေးခံနေရတယ်လို့သိရပါတယ်ပြုတ်တယ်ဆိုတာတည်းကိုလက်ရှိကတော့ဖန်းစည်းပြီးတော့စစ်ဆင်းနေပါတယ်။တေချာပေါက်ကလည်းပြုတ်မှာပဲ။သူတယောက်တည်းလားတော့မဟုတ်ဘူး။သူနဲ့တူတိုင်းဦးစီးဗိုလ်မှူးကြီးတိုင်းကနေနောက်ပြီးတော့သူ့ရဲ့ BSO ရဲ့တခြားရရှိကြီးတွေလည်းပါတယ်လို့ပြောလို့ရတယ်။ဒါပေမဲ့ဒူတိုင်းမှုကတော့ပါမသွားဘူး။ပြီးရင်သူနဲ့တွဲဆုံတဲ့ငင်းစားယူပြီးဗိုလ်ချုပ်ကြီးတွေပါတယ်။ဘယ်သူပဲဝါတော့မသိရသေးဘူးလို့စီဒီအမ်ဗိုလ်ကြီးစင်ရော်ကပြောဆိုပါတယ်။ပဲခူးမျိုးဝင်းနေမိတာယုံဆရာတော်ကြီးကိုအလဲပိုင်းတိုင်းစစ်ထနာချုပ်နေမြေမှာတိုက်ခိုက်ခံရမှုအပါဝင်တိုင်းစစ်ထနာချုပ်နေမြေထဲမှာရှိပြီးတော့မန္တလေးနန်းနွဲ့နဲ့မဝေးလာတဲ့မရီယာမလေးချောင်းရံကာကွယ်ရေးတပ်လဲတိုက်ခိုက်သိမ်းပိုက်ခြင်းခံထားရတဲ့ဖြစ်စဉ်များပြင်ဗိုလ်ချုပ်ကြီးကမင်းအောင်လင်ကိုဖြုတ်ချရန်တွားအငင်းစားဗိုလ်ချုပ်ဟောင်းတချို့နဲ့သူ့ရဲ့ယုံကြည်ရာဆုံးရာရှိကြီးများကိုခေါ်ယူပြီးနန်းနွဲ့ထဲမှာတွဲဆုံဆုံးနေခဲ့ကြောင်းနေပြီးတော့မှအာနာသိမ်းဖို့လျှို့ဝှက်စည်းဝေးလှုံ့ဆော်မှုများလည်းရှိခဲ့ကြောင်းစီဒီအမ်ဗိုလ်ကြီးစင်ရော်ကပြောဆိုခဲ့ပါတယ်စကောင်းဆောင်ကစတိုင်းမှုများကိုယုံကြည်မှုမရှိတာကြောင့်ဒိုင်းစစ်ဦးစီးချုပ်နဲ့ဒိုင်းကားနဲ့များနေရာမှာ၎င်းရဲ့လူများခံထားပြီးတော့ဒိုင်းမိုးများကိုမျက်စိတောက်တောက်ကြည့်နေခဲ့ကြောင်းဒါကြောင့်ဗိုလ်ချုပ်ကြီးကရဲ့စည်းဝေးပြီးမှနေပြည်တော်မှာရှိတဲ့မင်းအောင်လိုင်ရဲ့ခပိုင်ဆောင်တပ်ကလာရောက်ဖမ်းဆီးခေါ်ဆောင်သွားခြင်းဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတမန်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့အောက်တွဲမှာ BDM များဖမ်းခံရမှုမှာစစ်တပ်ထံသို့တရင်ပေးပို့ခဲ့သူပြူစော်ဒီအောင်မြင့်ပြစ်ဒဏ်ခံရပြီးတစ်ဆုံးတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်။ပဲခူးတိုင်းတန်ကိုခရိုင်အောက်တွဲမျိုးနဲ့မှာ BDM များဖမ်းခံရမှုမှာစစ်တပ်ထံသို့တရင်ပေးပို့ခဲ့တဲ့ပြူစော်ဒီအောင်မြင့်ကိုမဲကြီးပြစ်ကတ်ခံရပြီးတစ်ဆုံးသွားတယ်လို့ရုံးမအီကေ BDM မှာတာဝန်ရှိသူတို့ကပြောဆိုပါတယ်။ဇွန်လ25ရက်နေ့မွန်လွဲ2နာရီချိန်မှာတန်ကိုခရိုင်အောက်တွဲမျိုးနဲ့ -30 ရွာစကူမိုင်ပေါ့မှာပြူစော်ဒီအောင်မြင့်ခေါ်မဲကြီးကိုပြစ်ခတ်ရမှာတည်ဆုံးခဲ့ခြင်းဖြစ်ကြောင်းအောင်မြင့်ခေါ်မဲကြီးရဲ့သတင်းပေးမှုကြောင့် PDF 5ဦးထပ်မနဲ့ဖမ်းခံခဲ့ရကြောင်းသိရပါတယ်ပြူစော်ဒီမဲကြီးကစစ်တပ်နဲ့ပေါင်းပြီးတကိုးထုတ်တယ် PDF ထောက်ပို့တွေရဲ့သတင်းကိုစုံစမ်းပြီးစစ်တပ်ကိုဖမ်းခိုင်းတယ်စစ်စေးရေးဂိတ်တွေမှာလည်းစစ်သားတွေနဲ့ပေါင်းပြီးပြည်သူတွေကိုချင်းချောင်းငွေတောင်းပါတယ်အဲဒါကြောင့်ရှင်းလင်းတာပါလို့ရုံးမအီကေ PDF မှာတာဝန်ရှိသူကပြောဆိုပါတယ်ပြူစော်ဒီအောင်မြင့်ခေါ်မဲကြီးကိုစစ်တပ်သတင်းပေးမလို့ရန်ပြူစော်ဒီမလို့ရန်ချင်းချင်းတရီပေးခဲ့ကြောင်းမဲကြီးကတော့ပြူစော်ဒီများနဲ့စစ်တပ်တို့အလုံးလုံးသူများကိုရုံးမအီကေ PDF ကဆက်လက်ဖယ်ရှားသွားမှာဖြစ်တယ်လို့ရုံးမအီကေ PDF ကတရီပေးထားပါတယ်နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့မောင်နှမရှိတဲ့ကုလသမဂ္ဂ WFP ကယ်ဆယ်ရေးရိက္ခာများကိုစစ်တပ်ကယူဆောင်ခဲ့တယ်လို့စကောင်းစီဝန်ခံတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့မှာရှိတဲ့ကုလသမဂ္ဂကဘာစားနယ်ရိက္ခာအဖွဲ့ WFP ရဲ့ကယ်ဆယ်ရေးရိက္ခာများတူလောင်ယုံမှာဇွန်လ21ရက်နေ့နဲ့22ရက်နေ့ကပေါက်တွင်းလူရဲခံရခြင်းနဲ့မိရှို့ဖြစ်စည်းခံရထားတယ်လို့ WFP ကထုတ်ပြန်ထားပါတယ်။မောင်နှမမြို့ WFP တူလောင်ယုံထဲကရိက္ခာပစ္စည်းများကိုစစ်တပ်နဲ့ရဲပူးပေါင်းတပ်ဖွဲ့များကယူဆောင်ခဲ့တယ်လို့အကြမ်းမဲ့စကောင်းစီပြောခွင့်ရဇွန်မဲတုံးကဇွန်လ26ရက်နေ့မှာဝန်ခံထားပါတယ်။WFP ကလည်းဒုက္ခသည်တွေကိုထောက်ပံ့ဖို့ရည်ရွယ်ထားတာကြောင့်ကျွန်တော်တို့စစ်တပ်နဲ့ရဲပူးပေါင်းတပ်ဖွဲ့ကရက်ွက်တင်းနဲ့တုံးလေးကညင်တန်းရက်ွက်စားတဲ့အဲ့ဒီရက်ွက်တွေမှာရှိတဲ့အိမ်အောင်စု2000ကျော်ကိုအိမ်အောင်စုတစုတအိစီနဲ့ဖျန်းဝေပေးခဲ့ပါတယ်လို့အကြံဖတ်စော်မင်းထုံးကပြောဆိုခဲ့ပါတယ်။ဇွန်လ21ရက်နေ့ကနေ WFP တူလောင်ယုံကိုမူဆလင်တချို့နဲ့စကောင်းစီပူးပေါင်းတပ်ဖွဲ့ဝင်တို့ကဝင်ရောက်ကာဆန်အိအပါဝင်ရဲခပစ္စည်းများအားရွှေ့ပြောင်းထားခဲ့ပြီးဇွန်လ22ရက်နေ့မှာအိမ်အောင်စု2000ကျော်ကိုပေးရခဲ့တယ်လို့စော်မင်းထုံးကဝန်ခံထားခြင်းဖြစ်ပါတယ်။မောင်တော် WFP တူလောင်ယုံတွေကရဲခများအေးလက်ထဲသို့မရောက်ရှိစေရန်စကောင်းစီတပ်ရဲပူးပေါင်းတပ်ဖွဲ့နဲ့ရိုဝင်ဂျာတချို့ကပူးပေါင်းကယူဆောင်ခဲ့ခြင်းဖြစ်တယ်လို့အကြမ်းဖက်စော်မင်းထုံးကလိမ့်လည်းထုတ်ပြန်ထားပါတယ်။ဇွန်လ25ရက် WFP ရဲ့ထုတ်ပြန်ချက်အရမောင်နှောကဒေါ်လောင်ယုံမှာဖောက်တွင်းခံရခြင်းနဲ့မိရှို့ဖြစ်စည်းခံရခြင်းဖြစ်ပြီးဒေါ်လောင်ယုံမှာလူဦးရေ6400တွယ်ဒလားစာဖူလုံစေမဲ့စုစုပေါင်း1155မက်ထရစ်တန်ကိုဒေါ်လောင်ထားခဲ့တယ်လို့သိရပါတယ်။တူလောင်ယုံဖောက်တွင်းလူရဲ့ချင်းနဲ့မိရှုခြင်းလူရဲ့များကို WFP ကပြင်းထန်စွာရှုံးချထားပြီးဇာနယိကနဲ့ဂျာကွန်ပစ္စည်းများကိုလူယူခြင်းနဲ့လူသားချင်းစာနာမှုဆိုင်ရာစာအုပ်များကိုဖျက်ဆီးခြင်းဟာ WFP ရဲ့အကူအညီထောက်ပံ့ရေးကြိုးပမ်းမှုများကိုထိခိုက်ပျက်ရွံ့စေတယ်လို့ဆိုပါတယ်။အာရကတ.အေကလည်းမောင်နှမရှိတဲ့ WFP ကယ်ဆယ်ရေးရိက္ခာများတူလောင်ယုံကိုစကောင်းစီတပွဲဝင်များနဲ့ရိုင်ဂျာများကဖောက်ထွင်းပြီးမိရှုဖျက်ဆီးသွားတဲ့ဗီဒီယိုဖိုင်ကိုဇွန်လ25ရက်နေ့မှာထုတ်ပြန်ထားပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ကြောင်မဲမျိုးတိန်တိုက်ပွဲမှာပုံအောင်နေတဲ့စကောင်းစီဌာနဆိုင်ရာဝန်ထမ်းများကိုအကြောင်းမလွန်ရန်တော်လိုင်းတပ်ဖွဲ့များကအားပေးတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမျိုးပေါ်မှာစကောင်းစီတပ်ဆွဲထားတဲ့နေရာများကိုတော်လိုင်းရေးတပ်ဖွဲ့များကဒိုးစစ်စင်တိုက်ခိုက်သိမ်းပိုက်စဉ်တွင်ပုံအောင်နေတဲ့စကောင်းစီဌာနဆိုင်ရာဝန်ထမ်းများရှိရာသို့ DNL နဲ့ PDF တပ်ဖွဲ့ဝင်များကလာရောက်ပြီးလုံခြုံရေးမစိုးရိမ်ရန်နဲ့အကြောင်းမလွန်ရန်လာရောက်အားပေးခဲ့တယ်လို့သတင်းရရှိပါတယ်။တိုက်ပွဲကကျွန်တော်တို့ရုံးရှိမှနေခဲ့ဖြစ်နေတာစစ်တပ်နဲ့နေတယ်လေ။
ကလေးတွေကတိုင်းနေရင်ကနေလာအပေးတာလို့ကြောင်မဲမျိုးမှဌာနဆိုင်ရာဝန်ထမ်းတဦးကယမန်နေ့26ရက်နေ့နေ့လယ်ပိုင်းကအဖြစ်အပျက်ကိုပြောပြပါတယ်။ကြောင်မဲမျိုးမှဇွန်လ25ရက်တနေ့ကုန်နဲ့ဇွန်လ26ရက်တနေ့ကုန်တိုက်ပွဲဖြစ်ခဲ့ပါတယ်။ခရိုင်စင်ဌာနဆိုင်ရာရရှိများဟာတိုက်ပွဲမဖြစ်မိကားပင်တောင်ကြီးမျိုးတို့တွားရောက်ယုံထိုင်ပြီးလက်ရှိမှာမျိုးနဲ့ဆင်ဌာနဆိုင်ရာဝန်ထမ်းများသာကြန့်ရှိနေတယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားချိန်မှာစကောင်းစင်နဲ့ဌာနဆိုင်ရာဝန်ထမ်းများဟာကိုစစ်စင်နဲ့ကိုထွက်ပြေးပုံအောင်ခဲ့ကြရတယ်လို့သတင်းရရှိပါတယ်။လူငယ်တွေကတက်ကြွနေတာပဲ။သူတို့ကကျွန်တော်တို့တွေပုံနေတဲ့နေရာစစ်ကိုရောက်လာပြီးအပိစကားပြောကြတာဗျဒီနေ့လဲတိုက်ပွဲဆက်နေပါတယ်လို့အခြားစကောင်းစီရဲ့ဌာနဆိုင်ရာဝန်ထမ်းတဦးကဆိုပါတယ်။ကြောင်မဲမျိုးနေရတာတိုက်ပွဲတွင်စကောင်းစီရဲ့နားအိုက်စခန်းအပါဝင်စခန်းသားငင်းချိုင်းကုံအမတ်တုံးကနဲ့အမြောက်တက်ကုံအင်ချင်းကိုင်းကောက်ကွင်းထံဒွေအုံယုံနဲ့ရဲစခန်းတို့ကိုတိုက်ခိုက်သိမ်းပိုက်ထားတယ်လို့တောင်မျိုးသားလူမျိုးကြီးတက်မတော်တီအန်လေးကထုတ်ပြန်ထားပါတယ်။ဒါပြင်ကြောင်မဲမျိုးခြေဆိုင်စကားကတက်လက်အောက်ခံစကောင်းစီတပွဲဝင်စကွန်းနဲ့ဦးလဲတီအန်လေးထံလက်နက်ချညှန့်ခံခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဇွန်လဆော့ပိုင်းမှာစတင်ပြီးတကြောပြန့်စည်ရဲတင်းမလာစဉ်စကောင်းစစ်က၎င်းတို့ထိန်းချုပ်ထားတဲ့မျိုးတချို့မှရှိတဲ့ခရိုင်ရုံးများမှာဌာနဆိုင်ရာပစ္စည်းများကိုတင်ဆက်ရန်ညွှန်ကြားခဲ့ပါတယ်။ဒါ့ပေမဲ့ဝန်ထမ်းများဘေကင်းရေးအစီအမံများမလုပ်ခဲ့ဘဲမြေသေးချင်းနေမဆိုဌာနကိုမဆုံးခွာရန်တတိပေးခဲ့တယ်လို့ဝန်ထမ်းများကဆိုပါတယ်။ပေးခဲ့တဲ့30နှစ်ခွန်ဆက်စင်ရေးကာလမြောက်ပိုင်းမှာမိန်ငင်းအောင်သုံးဘွဲကတမျိုးပြီးတမျိုးကိုတိုက်ခိုက်သိမ်းပိုက်နေစဉ်ကြောင်မဲမျိုးမှာဌာနဆိုင်ရာရုံးများအလုံးဆိုင်ပုံများဖြုတ်ချပြီးအရာရှိများကစစ်တပ်ထဲတွားရောက်ပုံအောင်နေခဲ့ကြပါတယ်။ဒါ့ဝိမဲ့အောက်ခြေဝန်ထမ်းများကတော့ရုံးမှာစောင့်နေခဲ့ကြရပါတယ်။ဒါပြင်ရဲစခန်းကိုတိုက်ခိုက်ရမှာကြောက်လန့်တာကြောင့်စခန်းဝင်ဝါမှာတာသနာလန်လွင့်ထူခဲ့ကြပါတယ်။ဒါ့ဝိမဲ့ခုတကမှာတာသနာလန်ထောင်ချင်းတောင်မရလိုက်ပဲရဲစခန်းလည်းတင်ပိုက်ခံလိုက်ရပါတယ်။ DNLPDR ပူပေါင်းတပ်ဖွဲ့ဟာကြောင်မဲမျိုးကိုထိန်းချုပ်ထားပြီးလက်ချက်စခန်းဖြစ်တဲ့စကောင်းစီရဲ့ခါလိုက်ရ901နဲ့902ကိုတိုက်ခိုက်နေပါတယ်။ဆလဘီတမတင်ဆက်ပေးခြင်းတဲ့တွင်ကတော့မုဂုတ်ကျက်ပြင့်ရဲစခန်းကိုဒေါ်လိုင်းဤတက်များကဝိုင်းထားပြီးရဲစခန်းနီးမှနေအိမ်များပြောင်းရွှေ့ချိန်ပေးထားတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။မန္တလေးတိုင်းမုဂုတ်မြို့နယ်အနောက်ချမ်းကျက်ပြင့်ရဲစခန်းကိုဒေါ်လိုင်းဤတက်များကဝိုင်းထားပြီးရဲစခန်းနီးမှနေအိမ်များကိုလည်းရွှေ့ပြောင်းချိန်ပေးထားတယ်လို့မုဂုတ်မြို့မှပြည်သူများကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။ဒီကနေ့ဇွန်လ29ရက်နေ့မနက်ပိုင်းချိန်ထိမုဂုတ်ကျက်ပြင့်ရဲစခန်းပတ်ပတ်လည်မှာဒေါ်လိုင်းဤတက်များရှိနေပြီးရဲစခန်းတွဲမှစကောင်းစီတပ်ဖွဲ့ဝင်များရှိနေကြောင်းလနဲ့ကြရန်ပြောဆိုမှုများရှိနေပြီးရဲစခန်းနီးမှနေအိမ်များကိုလည်းပြောင်းရွှေ့ရန်ချိန်ပေးထားမှုတွေရှိတယ်လို့ဒေသနှင့်ပြည်သူများကပြောဆိုကြပါတယ်။မဟုတ်ကြပြင်ရဲစခန်းကငကိုကလေးကအင်အားမရှိတာပါ။ရွှေမြင့်ဝင်းသားကတောအုပ်ရဲ့ ACD ရဲ့မစိုးရင်ကြောင့်နဲ့ရွှေမြင့်ဝင်းကြားရဲ့စခန်းချနေကြတာ။အခုအရိဗန္နာတဝိုက်ကနေအိမ်တွေကိုအကုန်ရွှေ့ခိုင်းနေတယ်။ပြည်သူတွေထိမှဆိုလို့ဒေါ်လိုင်းတက်တွေကချိန်ပေးရွှေ့ခိုင်းနေတဲ့သဘောပဲ။အခုမွန်တဲ့ဆန္ဒနာရီမတိုင်ခင်ထိစခန်းသားတဝိုက်မှာရွှေ့နေကြတယ်လို့ဒေသနှင့်ပြည်သူတအုပ်ကပြောဆိုပါတယ်။မကုံမြို့နယ်မှာဇွန်လ26ရက်နေ့ဒေါ်နန်းကြီးတောင်စခန်းပြူဝကုန်းစကန်ကုန်းပန်းတပြင်းနဲ့ဖြူအောင်ကုန်းတို့ကိုတင်းနယ်လီတက်ကဒိမ့်ပိုင်းနိုင်ခဲ့တယ်လို့သိရပါတယ်။ဆလဘီဓာတ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့နောင်ချုံမြို့နယ်မှာရှိတဲ့နောက်ဆုံးလက်ကျန်စစ်စခန်းဖြစ်တဲ့ခမာရတစ်လေတရင်နဲ့အမှတ်6ရချောင်းဒုံးတက်ရင်ကိုတော်လိုင်းတက်များကဝင်ရောက်တိုက်ခိုက်တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။စကောင်းစီရဲ့နောက်ဆုံးလက်ကျန်စစ်စခန်းဖြစ်တဲ့ခမာရတစ်လေတရင်နဲ့အမှတ်6ရချောင်းဒုံးတက်ရင်ကိုတော်လိုင်းတက်များကဝင်ရောက်တိုက်ခိုက်နေပြီဖြစ်တယ်လို့စစ်ရေးတွင်ရင်းမြစ်ကပြောဆိုပါတယ်။ဒီကနေ့မနက်9နာရီမှာစတင်ပြီးဒီနယ်လေဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့များကဓမ္မတော်ကြီးအမှတ်6ရချောင်းဒုံးတက်ရင်နဲ့ခမာရတစ်လေကိုတိုက်ခိုက်နေခြင်းဖြစ်တယ်လို့သိရပါတယ်။ရဲစောက်ထွက်လမ်းဘော်ကဒုံးတက်606နဲ့တလေးလေးကိုဝင်လုံးနေပါတယ်။မနက်9နာရီမှာစပြီးတော့တိုက်ပွဲဖြစ်တာလို့စီရေးသတင်းရင်းမြစ်ကရှင်းပြပါတယ်။နောက်ချုံမြို့နယ်မှာရှိတဲ့ဂျမက်စတက်ရဲ့ခမရ1995တက်ရင်နောက်ချုံမြို့နယ်ရဲစခန်း၊ဂန်းကော့စခန်း၊ခဲမွန်စတက်စခန်း၊ကြောက်ကျန်းတက်စခန်း၊ဆေးယုံ၊တိုးဂိတ်၊ဆက်ယုံ၊ဘူတာယုံ၊ရွှေညောင်မင်းအုံမတိစားတဲ့စကောင်းစီတက်စခန်းများကိုဇွန်လ25ရက်နေ့မှဇွန်လ26ရက်နေ့အတွင်းသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။လက်ရှိမှာယမန်နေညမှဒီကနေ့မနက်ပိုင်းထိမိုးများရွာသွန်းနေခြင်းနဲ့တိမ်ထူတန်းနေခြင်းအပါအဝင်ရာသီဥတုဇိုးဝါနေခြင်းတို့ကြောင့်စကောင်းစီလက်တက်ကလာရောက်စစ်ကူပေးရန်လွန်ခတ်ခဲနေတယ်လို့စစ်တပ်သတင်းရင်းမြစ်တချို့ထံကနေသိရပါတယ်။အဲနောက် DNL ကနေ့အတွင်းစကန်24ခုကိုသိမ်းပိုက်နိုင်ခဲ့တာကြောင့်မပန်းဆက်လို့မှလည်းခုလိုပြောဆိုထားပါတယ်။နေရတွင်စကန်24ခုဆိုတော့တရက်ကိုတရားစင်တော့မယ်အပါသားတွေပထွေးချီရနင်းချက်အလူတန်းရရောလိုက်တာလက်အုပ်လေးတွေတောင်ချီလို့တာတို့တာတို့အီတိုပြူကကိုတလာကြောင့်မိဘမတ်ဖို့ရတိုးတိုနဲ့မရောက်ပဲငဲကြီးရှစ်ထက်ဝါအောင်ပန်းနိုင်ကြပါစေကွယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတိနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ